ရေဒီယိုအန်ယူဂျီပရိသတ်များမင်္ဂလာပါခင်ဗျာမြန်မာနေဦးခရိုနီကယ်ဒီဇင်ဘာ14မြင်ကွင်းမိုးမခဆောင်းပါးကိုကျွန်တော်ရန်လိုင်းကတင်ဆက်ပေးပါတော့မယ်မြန်မာအရေးဆွေးနွေးပွဲကိုထိုင်းနိုင်ငံကဥဆောင်တင်တယ်လို့ထိုင်းဝန်ကြီးချုပ်ယူဆအပြုသဘောဆောင်နဲ့ရလက်ရတယ်လို့ဆိုတော့လဲရှမ်းမြောက်မှာတိုက်ပွဲတွေပြင်းထန်နေစေမြန်မာနိုင်ငံရဲ့လက်နက်ကိုင်တိုက်ပွဲတွေနေဆံမြင့်ကိုကြော်ဖြတ်ရောက်ရှိလာတဲ့စစ်ဘေးရှောင်ဒုက္ခသည်တွေနေဆက်ကိုတရားမဝင်ဖျက်ချော်ဝင်ရောက်နေတဲ့အလို့သမားတွေနိုင်ငံရေးရထွက်ပြေးတိမ်းရှောင်သူတွေတရားမဝင်ခိုးသွင်းလာတဲ့မူရစ်ဇေဝတွေစသဖြင့်မြန်မာနိုင်ငံအတွင်းနိုင်ငံရေးစီရေးမတည်ငြိမ်မှုပေါ်ခြေခံပြီးဖြစ်ပွားနေတဲ့ကျိုးဆက်တွေကိုအများဆုံးသက်ရောက်ခံစားရတယ်လို့ဆိုတဲ့ထိုင်းနိုင်ငံအနေနဲ့မြန်မာရေးဆွေးနွေးပွဲတွေကိုအာဆီယံနိုင်ငံတွေကိုစားဥဆောင်ဆွေးနွေးတင်တယ်လို့ထိုင်းဝန်ကြီးချုပ်ဆရတ်သာသာဖစန်ကနိုင်ငံခြားသတင်းစာတစ်စောင်ရဲ့မေးမြန်းမှုကိုဖြေကြားရမှာပြောဆိုလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံဟာ2023ခုနှစ်ရဲ့အာဆီယံလက်ကျဥက္ကဋ္ဌဖြစ်ပြီးအင်ဒိုနီးရှားနိုင်ငံကအာဆီယံအဖွဲ့ကိုစားမြန်မာရေးနဲ့ပတ်သက်လို့သက်ဆိုင်တဲ့အဖွဲ့အစည်းတွေအားလုံးနဲ့တီးခြားစီတွေ့ဆုံကဖြေရှားဖို့ကြိုးစားနေတာဖြစ်ပါတယ်။ပြီးခဲ့တဲ့လနှောင်းပိုင်းကအင်ဒိုနီးရှားနိုင်ငံမှာမြန်မာရေးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေအားလုံးကိုအင်ဒိုနီးရှားနိုင်ငံကတီးခြားစီတွေ့ဆုံဆွေးနွေးခဲ့ပြီးနောက်တစ်ဆင့်ခြေလှမ်းလှမ်းနိုင်မှုကြိုးစားနေကြတာဖြစ်ကအဲ့ဒီတီးခြားတွေ့ဆုံဆွေးနွေးမှုတွေအနက် NUG, ABSDF နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ရဲ့ကိုယ်စားလှယ်တွေပါတက်ရောက်ခဲ့တယ်လို့တွေ့ဆုံမှုတွေပြီးမှသတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုခဲ့ပါတယ်စစ်ကောင်စီဘက်ကတော့စစ်ကောင်စီကိုအာဆီယံမှာ2021ခုနှစ်လယ်ပိုင်းလောက်ခရဲကနိုင်ငံရေးကိုယ်စားလှယ်မုတ်တဲ့နိုင်ငံသားရေးဌာနကရာရှိတွေကိုသာအစည်းအဝေးတွေတက်ရောက်ခွင့်ပေးမယ်ဆိုတဲ့အာဆီယံရဲ့တန်ခတ်တဲ့ဆုံးဖြတ်ချက်ကိုလက်မခံတဲ့အနေနဲ့အာဆီယံအစည်းအဝေးတွေကိုကိုယ်စားလှယ်ဆီလွတ်တာမရှိတော့သလိုအခုအင်ဒိုနီးရှားနိုင်ငံကကမကထလုပ်တဲ့သက်ဆိုင်သူအားလုံးကိုတီးခြားစီဆွေးနွေးတဲ့အစည်းအဝေးတွေမှာဂျာကန်သူတွေသာတက်ရောက်တယ်လို့သတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်စစ်ကောင်စီဘက်ကပြောရေးဆိုခွင့်ရှိသူကတော့ဂျားကန်သူတက်ရောက်တယ်ဆိုတာကိုလည်းအတိမပြုသလိုစစ်ကောင်စီဘက်ကဘယ်သူမှဆီလိုခြင်းမရှိဘူးလို့ဘူးခန့်ညင်းဆိုခဲ့တာဖြစ်ပါတယ်။အာဆီယံအသင်းဖွဲ့တွင်းကနိုင်ငံရေးမှလည်းအင်ဒိုနီးရှားနိုင်ငံနဲ့ထိုင်းနိုင်ငံတို့ရဲ့ဦးဆောင်မှုနေရာအားပြန်မှုရှိနေတယ်လို့လေလာသူအကဲခတ်သူတွေကယူဆထားကြပြီးဇူလိုင်လ9ရက်နေ့ကထိုင်းနိုင်ငံသားရေးဝန်ကြီးနေပြည်တော်ကိုတိတိကျကျလာရောက်ပြီးဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တဲ့ဖြစ်ရပ်ကိုအာဆီယံလက်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံကအာဆီယံအဖွဲ့ဘောင်တွင်းကမြန်မာအရေးကိုဖြစ်ရှင်းဖို့တွယ်ဝိုက်ဝေဖန်ခဲ့တာလည်းဖြစ်ပါတယ်။မကြာခင်လပိုင်းတွေကအစိုးရစစ်အဖြစ်ဖွဲ့စည်းခဲ့ပြီးဝန်ကြီးချုပ်တောင်ဝန်ထမ်းဆောင်သူတာဖီဇန်ကအခုလိုမြန်မာအရေးဖြေရှာမှုမှာကောင်းကျိုးဆုပြစ်အများဆုံးခံစားရတဲ့ထိုင်းနိုင်ငံအနေနဲ့ဥဆောင်တဲ့အကြောင်းအလေးပေးပြောဆိုလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေတိုက်ပွဲတွေရဲ့ကျိုးဆက်အကျိုးသက်ရောက်မှုတွေကဒေသတွင်းကိုကူးဆက်လာနေကြောင်းမူရစ်စေဝါထုတ်လုပ်မှုလိုမျိုးကိုတာရကပြုပြီးပြောဆိုသွားတာဖြစ်ပါတယ်။နေ့တန်းကြာထိုင်းနိုင်ငံရဲ့အာနာသိန်းစစ်ဗိုလ်ချုပ်ကြီးပရယုတ်ကဝန်ကြီးချုပ်တာဝန်ကိုယူခဲ့ရာကမကြာသေးခင်လပိုင်းကမှအယက်သားဖြစ်တဲ့ထေဝစင်ကဝန်ကြီးချုပ်အဖြစ်တာဝန်ယူလာတာဖြစ်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းမှာခြေစိုက်ကြတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ NUG ရဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေအနေနဲ့ထိုင်းနိုင်ငံကိုတွယ်ဝိုက်ပြီးမှီခိုနေကြတာလည်းဖြစ်လို့ထိုင်းနိုင်ငံရေးမှာအပြောင်းလဲတွေဖြစ်ပေါ်တိုင်းမြန်မာအရေးကိုလည်းအနည်းနဲ့အများတက်ရောက်မှုတွေရှိနေတာဖြစ်ပါတယ်ဒီနေ့ဖို့နောက်ထပ်အကြောင်းအရာတစ်ခုကတော့တရုတ်နိုင်ငံသားရဲ့ဌာနကပြောခွင့်ရှိသူကမကြာခင်ရက်ပိုင်းတွင်းကတရုတ်နိုင်ငံယူနန်ပြည်နယ်ကုမင်းမြို့မှာပြုလုပ်ခဲ့တဲ့စစ်ကောင်စီနဲ့မြောက်ပိုင်းလက်နက်ကိုင်ကြီးနောက်သုံးဘွဲ့တို့ကြားဆွေးနွေးပွဲကယာယီအပြစ်ရဖို့သဘောတူခဲ့တဲ့အကြောင်းထပ်မံပြီးသတင်းထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီဇင်ဘာလ17ရက်နေ့ကစတင်ထွက်ပေါ်လာခဲ့တဲ့ဒီသတင်းနဲ့ပတ်သက်လို့သက်ဆိုင်ရာဖွဲ့စည်းတွေအနေနဲ့တီတီပါပါထုတ်ဖော်ပြောဆိုတာမျိုးမတွေ့ရသေးပါဘူးစစ်ကောင်စီပြောခွင့်ရသူကတော့အခုလောက်ကုန်ပြီးတဲ့နောက်ထပ်တွေ့ဖို့သဘောတူကြောင်းဇောင်းပေပြောဆိုပြီးတရုတ်နိုင်ငံကတော့အပြုသဘောဆောင်တဲ့ရလဒ်တွေရခဲ့တယ်လို့ဆိုပါတယ်။ညောင်ပိုင်းညောင်သုံးဘွယ်ကတော့ရေပုံရဆန်ဆန်ထုတ်ပြန်ချက်မျိုးထုတ်ပြန်ခဲ့တာဖြစ်ပြီးလက်ရှိနမ်ခန်မူဆဲနမ်ဆန်တို့မှ TNL လက်လက်ကင်အဖွဲ့နဲ့စစ်ကောင်စီတို့ကြားပြင်းပြင်းထန်ထန်တိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေပြီးထင်ထားတာထက်ငြိမ်သက်နေတဲ့စစ်မျက်နှာက MNDAA နဲ့စစ်ကောင်စီတို့ရင်ဆိုင်ထားကြတဲ့လောက်ကင်မျိုးစစ်မျက်နှာပဲဖြစ်ပါတယ်။ MNDAA အနေနဲ့ခုရပိုင်းစစ်ကောင်စီတက်တွေတက်စကန်တွေကိုပြင်းပြင်းထန်ထန်တိုက်ခတ်မှုတွေမတွေ့ရဘဲမှန်းဆချက်တစ်ခုကတော့လောက်ကန်မျိုးကိုမပြတ်စည်းစေလိုတာကြောင့်မျိုးကိုတိုက်ခိုက်တာမဟုတ်သေးဘဲစစ်ကောင်စီနဲ့ကိုးကန်ပြည်သူစစ်တပ်ဖွဲ့ကိုလောက်ကန်မျိုးကနေထွက်ခွာသွားဖို့ညှိနှိုင်းနေတာနီးလန်းရှာနေတာဖြစ်မယ်ဆိုတဲ့ယူဆချက်တစ်ခုဖြစ်ပါတယ်။ကိုးကန် MNDAA အနေနဲ့10နှစ်ကွန်စစ်စင်ရေးမှာ၎င်းရဲ့ရည်မှန်းချက်ဖြစ်တဲ့နယ်မြေတွေအတော်များများကိုသိမ်းယူနိုင်မဲ့ပြီးလောက်ကန်မျိုးတစ်မျိုးသာကျန်တော့တာဖြစ်ပါတယ်။TNL အဖွဲ့အနေနဲ့ကတော့၎င်းရဲ့ရည်မှန်းချက်ကဘယ်လောက်ထိရှိထားသလဲဆိုတာမသိနိုင်သလို
အခုရပိုင်းတွင်မူဆယ်တရ5မိုင်ကစစ်ကောင်စီစခန်းကိုသိမ်းယူနိုင်ခဲ့ပြီးနမ်ခန်းကစခန်းသေးဆိုတဲ့စစ်ကောင်စီစခန်းကိုတော့သိမ်းယူနိုင်ခြင်းမရှိသေးတာတွေ့ရမှာဖြစ်ပါတယ်နမ်ဆန်မြို့မှာဆိုရင်လည်းစစ်ကောင်စီတပ်တွေအခြေစိုက်ထားတဲ့တပ်မတော်လက်ဖက်ချောက်စက်ရုံကိုအခုရပိုင်းတွင်မှသိမ်းယူခဲ့ပြီးစစ်ကောင်စီကလေကြောင်းနဲ့အပြင်းထန်တုံ့ပြန်တိုက်ခိုက်ပြီးမြို့ကနေအိမ်တွေမိလောင်ပျက်စီးတာအရက်သားတွေတေဆုံးတာတွေရှိနေတာဖြစ်ပါတယ်ကူမင်းအပြည့်ရဆွေးနွေးပွဲရဲ့ရလဒ်ကိုအပြူသဘောဆောင်တယ်လို့တရုတ်နိုင်ငံကဆိုပေမဲ့လည်းဘယ်လိုနည်းနဲ့လက်တလွန်တိုက်ခိုက်မှုတွေတိုက်ပွဲတွေအပေါ်တက်ရောက်မှုရှိမလဲဆိုတာတော့သဲသဲကွဲကွဲမပြောနိုင်သေးတဲ့အနေအထားလေးဖြစ်ပါလေခင်ဗျာ